မင်္ဂလာပါကျွန်တော်တို့ရဲ့ခေတ်လိုက်နီးပညာအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ကဲဒီတစ်ပတ်မှာတော့စိတ်ဝင်စားစရာနီးပညာအသစ်အကြောင်းတွေအသုံးသင့်စေမယ့် software အကြောင်းတွေဈေးကွက်ထဲဝင်ရောက်လာတဲ့ ThinkPad H1 Carbon Tablet အကြောင်းနဲ့နီးပညာပစ္စည်းအသစ်အကြောင်းတွေကိုလည်းတင်ဆက်ပေးသွားမှာပါ။ခုပထမဆုံးအနေနဲ့ hotel နဲ့ခီးသွွားလိုက်ဝင်ကြီးဌာနရဲ့ခီးသွွားလုပ်ငန်းမြင့်တင်ဖို့ရည်ရွယ်ပြီး www.tourism.gov.mm ဆိုတဲ့ website တစ်ခုကိုလွှင့်တင်ထားတဲ့အကြောင်းလေးကိုလည်းပြောပြပေးခြင်းပါတယ်။ hotel နဲ့ခီးသွွားလိုက်ဝင်ကြီးဌာနရဲ့ခီးသွွားလုပ်ငန်းမြင့်တင်ဖို့ရည်ရွယ်ပြီးပြုလုပ်ထားတဲ့ website လေးဖြစ်ပါတယ်။အဲ့ဒီ website ကိုမြန်မာနိုင်ငံရဲ့အခြေအနေမှန်ကိုကဘာကသိရှိစေဖို့ကဘာလက်ခီးသွွားဧည့်သည်အရေးအတွက်ပုံမူတိုးတက်စေဖို့မြန်မာနိုင်ငံရဲ့ထူးခြားလှပတဲ့ခီးစဉ် data တွေပွဲတော်အကြောင်းအရာတွေကိုပုံမူသိရှိနိုင်ဖို့ဖုံးကွယ်တင်မြှုပ်နေတဲ့နိုင်ငံရဲ့ယဉ်ကျေးမှုဓလေ့ထုံးတမ်းတွေကိုတမယိုးကျဈေးကွက်မြင့်တင်ရေးနည်းလမ်းတွေအပြင်21ရာစုခေတ်နဲ့လိုင်လျောညှိထွေစွာအွန်လိုင်းအသုံးပြုဈေးကွက်မြင့်တင်ဖို့ရည်ရွယ်ပြီးတော့ထူထောင်လာတာဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံရဲ့ယဉ်ကျေးမှုဓလေ့ထုံးစံခီးစဉ်ဒေတာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေအပြင်မြန်မာနိုင်ငံက22ရာသီပွဲတော်တွေအကြောင်းထင်ရှားတဲ့မြို့တွေရဲ့နောက်ခံသမိုင်းကြောင်းတွေအဲ့ဒီဒေတာကထင်ရှားတဲ့စေဒီပထိုးတွေအပြင်လေပတ်စရာနေရာစတာတွေကိုတခုချင်းစီအသေးစိတ်ဖော်ပြထားပါတယ်အခုလွှင့်တင်ထားတဲ့ website ဟာဖိလစ်ပိုင်စင်ကာပူထိုင်းနိုင်ငံတွေလိုမြန်မာနိုင်ငံကိုကမ္ဘာခီးစဉ်ဒေတာတခုအဖြစ်ကမ္ဘာကပုံမူသိရှိလာစေဖို့ digital marketing strategy တခုအဖြစ်အသုံးပြုတာဖြစ်တယ်လို့သိရပါတယ်ဆလာရီဂိမ်းကောင်းကောင်းကစားကျင်သူတွေအတွက်စိတ်ကြိုက်ဖြစ်စေမဲ့ဂိမ်းတစ်လေးတစ်ခုအကြောင်းကိုလည်းပြောပြပေးချင်ပါတယ်။အဲ့ဒီဂိမ်းဟာဆိုရင်တော့ဆလာရီတီးတန့်ကိုပဲကစားရမှာမဟုတ်ပဲစီမံအုပ်ချုပ်ရေးအနေနဲ့ရောပြည်သူတွေကိုစိတ်ကျဉ်နှံ့အောင်ပြောဆိုဆက်ဆံမှုတွေပါဟန်ချက်ညီညီကစားရမှာဖြစ်ပါတယ်။ဂိမ်းအကြောင်းလေးကိုလည်းကြည့်လိုက်ရအောင်နော်။ဆလာရီဂိမ်းကောင်းကောင်းကစားကျင်သူတွေအတွက်စိတ်ကြိုက်ဖြစ်စေမဲ့ဂိမ်းတစ်လေးတစ်ခုဖြစ်ပါတယ်။ဆလာရီတီးတန့်ကိုပဲကစားရတာမဟုတ်ပဲစီမံအုပ်ချုပ်ရေးအနေနဲ့ရောပြည်သူတွေကိုစိတ်ကျဉ်နှံ့အောင်ပြောဆိုဆက်ဆံမှုတွေပါဟန်ချက်ညီညီကစားရမယ်ဂိမ်းလေးဖြစ်ပါတယ် And subscribe to Rock Paper Shotgun for more videos like it. That's a request, not a mad dictator's order. Let's kick things off with some of the basics you can expect in Tropico 6. There are 15 mission maps, each map tells its own story and features in its own scenario. ကစားသူတွေအနေနဲ့ကတော့ခေတ်အနေထား၄မျိုးထိရွေးချယ်ကစားနိုင်မှာပါ Colony နယ်ဖြစ်တင်ထားတဲ့ပုံစံအနေနဲ့ရောစစ်ပွဲကာလပုံစံအနေနဲ့ရောစစ်အေးကာလတိုးတက်အောင်ဖန်တီးခြင်းအနေထားပုံစံရောနောက်ဆုံးခေတ်တိုးတက်နေတဲ့လက်ရှိကာလပုံစံအနေနဲ့ပါရွေးချယ်ကစားနိုင်မှာဖြစ်ပါတယ်အရင်ထွက်ရှိထားတဲ့ version နဲ့ထူးခြားလာတာကိုကြည့်မယ်ဆိုရင်တော့အရင်ဂိမ်းတွေမှာပင်မကျွန်းကြီးတွေဂျုံမဲ့ရှိပေမဲ့အခုဂိမ်းမှာတော့ကျွန်းငယ်အရွယ်ကျွန်းတူတွေဖန်တီးနိုင်မှာဖြစ်ပါတယ်တရားတွေခင်းနိုင်မယ်ခင်မီမျိုးပြပုံစံဖန်တီးနိုင်မှုတွေအားကောင်းလာတာတွေ့ရပါတယ်ပြီးရင်တော့ကစားသူအနေနဲ့ခေါင်းဆောင်နေရာကနေပြည်သူကိုအတက်အောင်လှုပ်ဆော်နိုင်လေလေအတက်အောင်ကစားနိုင်လေလေမိမိရဲ့ဂိမ်းဟာ Tropico ကကြီးမားတိုးတက်ဖို့မြန်လေလေဖြစ်ပါတယ်ပြီးရင်တော့ကစားသူကမိမိနေထိုင်မဲ့နန်းတော်ကိုစိတ်ကြိုက်ပုံစံနဲ့ရွေးချယ်ကစားနိုင်မှာဖြစ်ပါတယ်အဲ့ဒီဂိမ်းကို single အနေနဲ့ရောမာတီအနေနဲ့ရောကစားနိုင်မှာဖြစ်ပါတယ် Caribbean ပင်လယ်အတွင်းကဆပီကိုနိုင်ငံကိုအုပ်ချုပ်ရင်းတိုးတက်ဖွံ့ဖြိုးအောင်လှုပ်ဆောင်ရမှာလည်းဖြစ်ပါတယ်။အဲ့ဒီဂိမ်းကို OS X နဲ့ Windows ကွန်ပျူတာတွေမှာလည်းအသုံးပြုဆော့ကစားနိုင်မှာဖြစ်ပါတယ်။မြန်မာအစားအစာပါဝင်တရုတ်၊ထိုင်း၊အိန္ဒိယ၊ဂျပန်စတဲ့အစားအသောက်ချက်ပြုတ်နည်းတွေကိုတနေရာထဲမှာတစုတစည်းနဲ့လေ့လာနိုင်မဲ့ application အကြောင်းလေးကိုလည်းပြောပြပေးကြပါမယ်။ဟင်းချက်နီးတရာကျော်ပါဝင်တဲ့101မြန်မာဖူးRecipe ဟင်းချက်နီးဆိုတဲ့ application လေးပါအဲ့ဒီ application မှာတော့မြန်မာအစားအစာတရုတ်အစားအစာထိုင်းအစားအစာအိန္ဒိယအစားအစာဂျပန်အစားအစာကိုရီးယားအစားအစာဥရောပအစားအစာစတဲ့အစားတောက်ချက်ပြုတ်နီးတရာကျော်ကိုလေ့လာချက်ပြုတ်နိုင်မှာပါချက်ပြုတ်နီးတွေကိုကဏ္ဍလိုက်ခွဲပေးထားပြီးတော့လူကြိုက်များတဲ့ရှမ်းအစားအစာရခိုင်အစားအစာအတုအမျိုးမျိုးပြုလုပ်နီးမုတ်အမျိုးမျိုးပြုလုပ်နီးတွေကိုအသေးစိတ်ရေးသားဖော်ပြထားပါတယ်အဲ့ဒီ application ကို Android version 4.3 နဲ့အထက်မှာထည့်သွင်းအသုံးပြုနိုင်မှာလည်းဖြစ်ပါတယ်ဆက်လက်ပြီးကျွန်တော်တို့ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့နည်းပညာပစ္စည်းအကြောင်းလေးနဲ့ဆက်လက်တင်ဆက်ပေးမှာပါ
ဒီတစ်ပတ်မှာတော့ဈေးကွက်ထဲဝင်ရောက်လာတဲ့ Tempat H1 Carbon Tablet နဲ့ Epson Printer အကြောင်းလေးကိုလည်းတင်ဆက်ပေးကြပါမယ်မင်္ဂလာပါအခုပေါ့နော်ဒါ laptop တွေတည်းကမှာအသစ်ချွတ်ရှိထားတဲ့ Tempat series ပေါ့နော် A1 carbon tablet လေးနဲ့မိတ်ဆက်ပေးချင်ပါတယ်ဟုတ်အခု H1 tablet laptop လေးရပေါ့နော်ဟာသူတို့ချင်း CPU ကကျတော့ i5 ပါတယ်ပေါ့နော် i5 ကိုမှ8GB ပေါ့နော် 8GB ပြီးလို့ချင်း RAM ကကျတော့ 8GB ပါတယ်ပြီးလို့ချင်း 2400 ပေါ့နော် memory ကကျတော့ 2400 SSD အကုန်သုံးမိထားပါတယ်အဲပြီးလို့ချင်း ROM SSD ကကျတော့ M.2 ပေါ့နော် M.2 SSD ကိုဟုတ်ဟုတ် device ကိုသုံးမိထားပါတယ်ဒီ H1 ဟောပေါ့နော် carbon tablet လေးရကျတော့သူကကျတော့အရောင်လေးကတော့ black လာတယ်ပေါ့နော်ဟုတ် black လို့လာတယ်ဒီကောင်လေးဆိုလို့ရှိရင် tablet လို့လည်းသုံးလို့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီကောင်ကဆိုလို့ရှိရင်ပေါ့နော်ဖုတ်သုံးလို့လို့ရတယ် tablet လို့လည်းသုံးလို့ရတယ်ပြီးလို့ရှိရင် window tablet လို့ပဲနော် window tablet လည်းသုံးလို့ရတယ်ဒီကောင်လေးဆိုလို့ရှိရင်ဖုတ်သုံးလို့လည်းရတယ်ပေါ့နော်ဒီကောင်လေးဆိုလို့ရှိရင်ဒီ tablet လို့လည်းသုံးလို့ရတယ်ပေါ့နော်ဒီကောင်ရဲ့အသက်ချက်လေးက pen လေးလည်းသုံးလို့ရတယ်ပေါ့ဟုတ် pen လေးလည်း pen လေးလည်းပါတယ်ပေါ့နော်ဒီကောင်လို့ရှိရင်နောက်မှထောက်လို့ရတယ်သူ adjust လို့လည်းလုပ်လို့ရတယ်ပြီးလို့ရှိရင်နောက်မှ send လို့မျိုးလည်းထောင်လို့ရတယ်ပေါ့နော်ပြီးလို့ရှိရင် tablet လို့လည်းဒီမျိုးခောက်ပြီးတော့လည်းဟောသုံးလို့ရတယ်နောက်ဆိုလို့ရှိရင်ဒီ tablet လေးရပေါ့နော်ပုံမှန်ဆိုလို့ရှိရင်ဒီရိုးရိုးပေါ့နော်ရိုး window window tablet တွေနဲ့ဆားလို့ရှိရင်ဒီကောင်ကကျတော့ license window လည်းပါတယ်ပေါ့နော် license window ပါတဲ့အတွက်အခုလိုပေါ့အဲတခုသုံးမယ်ဆိုလို့ရှိရင် overseas ပါပြီးသွားမယ်ဆိုလို့ရှိရင်ဒီကောင်ကကျတော့ license limiter ဆိုတော့ထပ်ပြီးတော့တင်ကြံမလို့တော့ပေါ့နော်အဲတခါလဲ license window လည်းပါပြီးသားအဲပြီးလို့ရှိရင် camera ဘိုင်းမှာဆိုလို့ရှိရင်ကင်မရာဘိုင်းလည်းပေါ့နော်ဒီကောင်ပဲဆိုလို့ရှိရင်ဒီဘိုင်းလည်းကောင်းတယ်အဲဟုတ်ဒီကောင်ဆိုလို့ရှိရင်ပေါ့နော်နောက်ပြီးတော့bluetooth ဘိုင်းလည်း bluetooth wifi တို့တခါလည်းပါပြီးသားပေါ့နော်ဒီကောင်ဆိုလို့ရှိရင်သုံးပေးထားတာကကြတော့တိုက်စီရောပေါ့နော်တိုက်စီဘောက်ကိုသုံးပေးထားတယ်ပြီးလို့ရှိရင် micro sd ရောလည်းပေါ့နော်ထပ်ဆိုင်လို့လည်းအဲသုံးလို့ရတယ်ပေါ့နော် micro sd ဘိုင်းလည်းသုံးလို့ရတယ်ဟုတ်ဒီရာဆိုလို့ရှိရင် test pin test လေးလည်းပါတာဆိုတော့ tablet လို့လည်းသုံးတာအဆင်ပြေတယ်ပေါ့ပြီးလို့ရှိရင်ဒီကောင်ကတော့ generation ကကြတယ် age generation ကိုသုံးပေးထားတယ် speed generation နဲ့ပို့ပြီးတော့မြင်သွားတယ်နောက်ဆုံး generation နဲ့ဖြစ်တယ်ပေါ့ဒီကောင်ကတော့ brand တွေပါဆိုလို့ရှိရင်1400သုံးပေးထားတယ် radio ဒီရာ3လို့ပါအောင်လဲဆားလို့ရှိရင်ဒီကောင်ကကြတော့ speed ပို့ပြီးတော့မြန်တယ်ပေါ့အခုအတင်းမဲ့စီမံပါတယ်ပေါ့နော်ပန်လေးရကြတော့ဒီကောင်ဆိုလို့ရှိရင်ဟိုဒီဇိုင်းလေးပါရယ်ဆွဲတာလို့ပေါ့နော်ပြီးလို့ရှိရင်ဒီအကိုရဲ့ပေါ့နော်ဒီ fiber လို့ Facebook မှာသုံးလို့ဆိုရှင်အဲပင်လေးဆိုလို့ရှိရင်အယုတ်လေးတွေဆွဲလို့ရတာကိုအဲ့လိုမျိုးလေးသုံးလို့ရတယ်ပေါ့နော်ဟုတ်ဒီကောင်ဆိုလို့ရှိရင် battery ကကျတော့ပိုဆက်ပါတယ်အတွက်ပုံမှန်ဆိုလို့ရှိရင် standard stand by ပေါ့နော် stand by ဆိုလို့ရှိရင်2နာရီ3နာရီလောက်ပေါ့နော်အမြဲသုံးလို့ရတယ်ဟုတ် stand by သုံးလို့ရတယ်ပေါ့နော်အဓိကနေ့တနေ့ကုန်ဆွဲမယ်ဆိုလို့ရှိရင်တော့ဖုန်းလေးလိုပဲပေါ့နော်တကယ်တော့အားပြန်ပြီးပြရမယ်ဟုတ်ဒီကောင်ကျတော့တိုက်စီနဲ့သုံးမိထားတာအသွင်းနဲ့ပို့ပြီးတော့မြန်တယ်ပေါ့ဟုတ်ကြပြီးလို့ရှိရင်လေသူရအားသာချက်ကကြတော့ဒီကောင်လေးမှာပေါ့နော် fingerprint လေးပါပါတယ်။ဟို fingerprint ပါတာကြတော့ပုံမှန်ဆိုလို့ရှိရင် laptop တွေပါဆိုလို့ရှိရင် fingerprint နဲ့ password တွေပါပြီးတော့ခံလို့ရတယ်ပေါ့နော်။ဟိုဒီက fingerprint ပါရဲ့အတွက်ကို password တွေကိုပေါ့နော်customer တခြားလူတွေတခြားဟိုမသိချင်တဲ့ဟာဆိုလို့ရှိရင်မသိချင်တဲ့ဟာဆိုလို့ရှိရင် password လေးကို fingerprint နဲ့ဆက်လို့ရှိရင်မသိတော့ဘူးနော်။ဟောအဲ့လိုမျိုးလေးဟာလေးပါတယ်ပေါ့နော်။အခုတင်းမဲ့စီရီလေးပေါ့နော်ပုံမှန်ဆိုလို့ရှိရင် tablet လိုမျိုးသုံးလို့ရတယ်ဒီမှာဖောင်းနေပါတယ်ဆိုတခါလေးပေါ့နော်ဟို UU tablet တွေလိုပဲမြန်မာဖောင်းတခါလေးသုံးလို့ရတယ်ပေါ့နော်တခါလေးပေါင်လေးထည့်ပေးရအောင်ပဲအကုန်လုံးသုံးလို့အဆင်ပြေတယ်ပေါ့နော်ဟုတ်ဒီကောင်လေးဆိုလို့ရှိရင်မြန်မာဖောင်းလည်းတခါလေးပါပြီးသားပြီးလို့ရှိရင်ကင်မရာဘိုင်းနေပါတယ်ဆိုလို့ရှိရင်လည်းဒီကောင်ဟိုဖုန်းလေးတော့resolution တော့မများဘူးပေါ့နော်ဒီကောင်ကဆိုလို့ရှိရင်ဟိုပုံမှန် tablet တွေလိုပဲသုံးရတာတော့အဆင်ပြေပဲဟုတ်
ဟာဒီဒီမက်စီလေးလေးပေါ့နော်အခု i5hn ကိုတော့တုံးမိထားတယ်သူ့ရဲ့စိတ်တုံးလေးရပေါ့နော်ဒေါ်လာ1,999ရှိရပေါ့နော်အဝင်မှငွေနဲ့ဆိုလို့ရှိရင်တော့အခုပေါက်လေးဆိုရင်တော့28သိန်းလောက်ပေါ့နော်28သိန်းလောက်တော့ရှိရပေါ့နော်ဟုတ်အဲဒီကောင်ကရန်နီဘန်ကကျတော့3ရပေးထားတယ်ပေါ့ဟုတ်ရန်နီဘန်က3ရတခြားပုံမှန်လက်တော့တွေပါတယ်ဆိုပုံမှန်က1ရပဲပေါ့နော်ဒီကောင်ဒီမက်စီလေးကျတော့ရန်နီဘန်ကိုဆိုလို့ရှိရင်တော့3ရပေးထားတယ်ပေါ့ဟုတ်3ရ battery တို့ပါလို့ဆိုလို့ရှိရင်တော့ adapter ဆိုရင်တော့1ရဟာ1ရပေးထားတယ်ပေါ့ဟုတ်ကဲ့မြင်လာပါဒီခုတစ်ပတ်မှာတော့ပင်နာထဲမှာအသစ်ထွက်ရှိလာတဲ့ S1 ပင်နာ A145 လေးအကြောင်းကိုရှင်းပြကြပါမယ် A145 ဆိုတာကသူက AC ထုတ်လို့ရတဲ့အဓိကပင်နာပါ AC ထဲမှာဆိုရင်ကျွန်တော်တို့ pin scan copy တော့ကျွန်တော်တို့လက်ရှိသုံးလို့ရပါတယ်အဲ့ဒါအောင်မှာကျွန်တော်တို့ fast ပါပါပါတယ်အဲ i model ထဲမှာဆိုရင်သူရဲ့ ada jacket ကြီး scan resolution ကြီးသူက 2400 dpi ကြီးဆိုတာအများဆုံးဆက်ပတ်လို့ရမယ်ဟုတ်ဒီမှာလို့ရှိရင် print ထုတ်တဲ့နေရာမှာသူကကျွန်တော်တို့ရုံးသုံးသမားတွေမှာပြင်ုံသွားပြီးတော့ကဘီကူးရမလို့ပဲနဲ့ဒီရောင်းပါနဲ့သင်ထုတ်ရမယ် AC site လေးနော် AC scan လေး auto duplicate ပေါ့အဲ့ဒါလေးပါမယ်ပြီးရင် ADS system ပါတဲ့အတွက်ကြောင့် ADS system ထဲမှာတို့လဲကျွန်တော်တို့ဟိုပါပေါ့တမနဲ့ပြင်35ရွက်ထိ1699နဲ့ system လေးပါပါတယ်ပြီးရင် scan resolution ညီရတယ်ပို့ပြီးတော့ဒီအရင်ထွက်ထားတဲ့ scene တွေပို့ပြီးတော့ကောင်းလာပါတယ်ရုပ်ထွက်လေးဟို print ထုတ်ထားတဲ့ speed တွေပို့ပြီးတော့မြန်လာမယ်အဲသူကစေးရင်နေနေကကြတော့သူက black က774ဆိုပြီးတော့သူကဝင်လာတယ်ဒီ channel color 3 ယောက်တက်က64 series နေနေဝင်လာပါတယ်ပြီးတော့သူရဲ့နောက်ပိုင်း course တွေကလည်းအရင်တက်တာပါတယ်အဲ774 black ဘူးဆိုရင်တော့ဒေါ်လာ20ဝန်းကျင်ရှိပြီးတော့64 color 3 ယောက်ဆိုရင်တပူးကို 6.5 ဒေါ်လာလောက်ပဲရှိတယ်သုံးကြော်ရယ်ပေါ့နော်အဲဒီစေးတန်းလေးရှိပါတယ်အဲတခြားနေမှာဆိုရင်တော့သူကအားသာချက်တွေကတော့သူက screen size က 4.3 အဲစက်ပင်ဆိုင်လေးပါလာချက်ပြန်းနဲ့စက်ပင်ပါတဲ့ကြောင့်မာဒီတက်တဲ့အသုံးပြုရပါတယ်။ပြောလို့ရှိရင်သူ့ရဲမှာဆိုရင်တော့ကျွန်တော်တို့ပါလာမှာကဟောပေါ့ဟိုဖန်မာဒီဖန်ရှင်ပါတဲ့ကြောင့်ဒီ network နဲ့လည်းသူပါတယ်။ကျွန်တော်ဖုန်းလေးကနေပြီးတော့ S1 IP ဆိုတဲ့ software ကနေပြီးတော့ဓာတ်ရိုက် photo duplicate တွေလည်းကျွန်တော်ထုတ်လို့ရတယ်။ AD site တွေပြီးတော့ ADF session ပါတယ်။အဲ့ဒါလေးကသူ့ရဲအားသာချက်တွေပါ။ဈေးနှုန်းကလည်းတင်တော်တဲ့ဈေးနှုန်းလေးပါ။သူက800လောက်ပဲဒေါ်လာ800လောက်ပဲရှိပါတယ်။အဲ့တော့နောက်ပိုင်း course တွေရိုင်းတက်တာလည်းသူကပို့ပြီးတော့တုံးတဲ့လူပို့ပြီးတော့ကြိုက်ပါလား။အာတလဆရတယ်တခြား slip printer လေးတွေကျွန်တော်တို့ barcode scanner လေးတွေနဲ့လေ့လာလို့ရပါတယ်ခုဆက်ပြလိုက်ပါဟုတ်မင်္ဂလာပါခုဒီဘက်မှာဆိုရင်ကျွန်တော်တို့ဗားလေးတွေရှိမယ်ဆိုတော့ barcode scanner လေးတွေ barcode နဲ့ပတ်သက်တဲ့ printer လေးတွေရှိမယ်ကျွန်တော် barcode scanner ထဲမှာဆိုရင်လက်ရှိမှာကျွန်တော် 1D 2D ပေါ့ QR ဆက်ပြောက်တွေဖတ်တဲ့ scanner လေးတွေရှိပါမယ်အဲ wallet နဲ့ပေါ့နော်ကိုယ်တော်နေမှာတချို့ကိုယ်တော်နေမှာသုံးနေတဲ့လူတွေအတွက် wallet ကိုဟောပေါ့ကျွာဖတ်တဲ့ရတဲ့အခြေကျွန်တော်တို့မှာအကုန်လုံးဆောင်ပြန်စားပြရပါတယ်ဆစ်ဆိုလဲဆစ်ထုတ်တဲ့ printer တွေပေါ့ပေါ့ချပေးတဲ့နေရာမှာဟိုစူပါမားကတ်တွေလိုမျိုးကိုယ့်ရဲ့ site mini market လေးတွေမှာတုံးလို့ရအောင်ပေါ့ချထုတ်တဲ့ printer လေးတွေအစုံရင်ရှိပါမယ်ညပေါ့ချထုတ်တဲ့ printer မှာဆိုတဲ့သူနဲ့တက်တဲ့စက်ပစ္စည်းလေးတွေကျွန်တော်တို့ barcode printer လေးတွေ barcode paper လေးတွေအားလေးတွေရှိနေတယ်နော်ဂျာထဲမှာဆိုရင်တော့အစီအစုံရင်းကတော့တခြားသူနဲ့ပတ်သက်တဲ့ဟာလေးတော့ဒီလိုမျိုး DSC လေးတွေအခုတုံးများတဲ့နေရာမှာဆိုရင်တို့ honeywell barcode scanner တွေပို့စတလေးပေါ့နော်ဟုတ်အဲတောင်းငန်းလုံးတို့အတွက်ပစ္စည်းအစုံလေးတို့တနေရာထဲမှာလည်းဝယ်လို့ရနေပါလား